ဝီပီအန်ချိန်များတဲ့လူတွေတော့ခုကျွန်တော်တောင်းနေတဲ့ဝီပီအန်လေးကိုမျှဝေလိုက်ပါတယ်။1111ကခုလိုလေးပဲကွန်နက်တီပြပြီးတော့ချိန်လို့မရပါဘူး။Play Store ဝင်ပြီးတော့ Fast VPN ဆိုပြီးရှာလိုက်ပါမယ်။ Install လုပ်ပြီးကျွန်တော်တန်းသုံးလို့ရပါပြီ။ချိန်လိုက်ရပါပဲ Paper တို့လည်းပြန်သုံးလို့ရပါပြီ။နောက်တစ်ခုကတော့ Secure VPN ပဲဖြစ်ပါတယ်။ Play Store မှာရိုက်ရှာပြီး install လုပ်ရုံပါပဲ။ဒီ cloud လေးနဲ့ပြန်ချိန်သုံးရုံပါပဲ။ Line Share လေးနဲ့ကူပေးကြပါဦးခင်ဗျ။